ပင်လယ်ကမ်းခြေမှာစီကတ်မဲ့ပလတ်စတစ်စွန့်ပစ်ခြင်းကိုအစိုးရအနေနဲ့ထိရောက်စွာတားမြစ်တင်တယ်လို့အမေရိကန်သဘာဝပတ်ဝန်းကျင်အရေးလှုပ်ရှားသူတွေကပြောပါတယ်။ဦးထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်။ Stop. So the only way to get in is. And so now there's all this plastic and garbage and everything, and it doesn't degrade anywhere. And most of it ends up in the ocean. And everything is eating it and dying. ပင်လယ်သမုဒ္ဒရာတွေထဲမှာပလတ်စတစ်အပိုင်းအစတွေပင်လယ်ကသက်ရှိအပင်တွေထက် 32 ဆများပြားနေပြီးမြန်မာနိုင်ငံရဲ့ပင်လယ်ကမ်းခြေတွေမှာလည်းစီကတ်မဲ့အမိုက်တွေမစွန့်ဖို့လိုတယ်လို့သူမကဆက်လက်ပြောဆိုပါတယ် Maybe one of the biggest things is for people to be aware of what they're doing. There's such a world movement. လူသားတွေရှူရှိုက်နေရတဲ့အောက်ဆီဂျင်80ရာခိုင်နှုန်းကိုပင်လယ်သမုဒ္ဒရာတွေကဖုံးလွှမ်းထားပြီးလူသားတွေရှူရှိုက်နေရတဲ့အောက်ဆီဂျင်80ရာခိုင်နှုန်းကိုလည်းပင်လယ်ပြင်ကနေရရှိနေတာပါ။မြန်မာနိုင်ငံမှာလူများဆုံးသွားရောက်နေကြတဲ့နာမကျော်ချောင်းသာကမ်းခြေမှာလည်းစီကတ်မဲ့အမိုက်စွန့်ပစ်တာတွေကြောင့်ကမ်းခြေလပျက်စီးနေတယ်လို့ဒေသခံတွေကပြောကြားကြပါတယ်။ကျွန်တော်ထွန်းထွန်းသိမ်းပါ။